တဲ့ရတော့ကျွန်တော်အခုလက်ရှိ28နှစ်ပေါ့နော်ကျွန်တော်ထိုးတာဟိုလူခဲနဲ့10နှစ်ကျော်တာပေါ့နော်ဟိုငငယ်ကလေးထိုးတာအဲလက်ဝတ်ထိုးတယ်ဆိုတာကျွန်တော်အများဆုံးမှကျွန်တော်ထိုးခြင်းမှာပေါ့နော်ကျွန်တော်စိတ်ကိုကိုယ့်ကိုယ်လည်းတိတယ်ပေါ့အားကစားသမားတယောက်အနေနဲ့တော့ကိုယ့်ကိုယ်ကိုချင့်ချိန်တဲ့ခါမှာ30ထိလောက်ပဲထိုးမယ်30နောက်ပိုင်းဆိုဟိုထိုးလို့မကောင်းတော့ဘူးစိတ်တခွန်အားနေရအရေးလို့မတူတော့ဘူးအခုလက်ရှိတော့မှကျွန်တော်မှအသက်28နှစ်ပဲရှိသေးတယ်ကျွန်တော်ရဲ့စိတ်တခွန်အားနေရဟုတ်1920เนี่ยตะช้าซิเว้ยไอ้เจ้าจนเซจจนอีรอบป่วยดิโอจนเปียจี้พี่แล้วอกูป่วยเนี่ยจนရှင်ជីไล่แล้วสิตะช้าซิเว้ยวะเนาะสิทธิ์ดิสิทธิ์เนี่ยขุนอาเนี่ยอายกว่าวะเว้ยไอ้เจ้าบาเว้ยเปียจนเตยอ่ะรอ30ที่บ่วะจนกะซ้าพี่แล้ววะเนาะดิจนอนาคก็จนบาลุ้มเลยสรุปจนมากะละดิแลရှိတယ်บ่เนาะกะละดิพ่วยซี้ดิถอดราရှိတယ်အဲ့မှာจนအဲ့အနေကျွန်တော်တစ်စီပေါ့နော်ကျွန်တော်ခလေးတွေကိုမွေးထုတ်မယ်ပြီးရင်ကျွန်တော်တန်းနိုင်ဘဲကပေါ့နော်ကျွန်တော်ပတ်ပိုးပြီးတော့ကျွန်တော်လည်းပွဲလုတ်တဲ့အချိန်ခါလဲကျွန်တော်လည်းပွဲစီစီသူတယောက်လည်းလုတ်ရီလုတ်မှာပေါ့နော်ဒါကတော့ကျွန်တော်ရဲ့ဟိုဥစားပေါ့မျိုးလေးကျွန်တော်စိတ်ကူထားတဲ့အရာတွေပေါ့အမျိုးသမီးကတော့အားပေးပါတယ်သူလည်းဟိုပြောပါတယ်ဟိုရွယ်နောက်နှစ်နှစ်ပေါ့30အများဆုံးမှ30ပဲထိုးတဲ့30နောက်ပိုက်ဆိုမထိုးနဲ့အခုတော့မှသူလည်းတိတ်ကြည့်လို့မကောင်းတော့ဘူးနော်ထိုးနီးထိုးဟန်နေရအရင်လိုစိတ်တမမာတော့ဘောနော်နည်းနည်းပြော့တာတွေများတယ်အဲကြောင့်သူလည်းတိတ်ပြီးတော့သဘောမကျတော့ပါဘူးသူလည်း30ထိလောက်ပဲထိုးပါလို့သူလည်းပြောပါတယ်ကျွန်တော်အတင်ရတော့အာကစားသမားလက်ဝိသမားတယောက်အနေနဲ့ဘောနော်ကျွန်တော်စိတ်တော့မကုန်ဘူးဘောနော်ဒီလက်ဝိလောကဝါသနာလည်းရှိတယ်မြမကုံဆောင်တယောက်နဲ့ဖြစ်နေလဲကိုယ့်ကိုယ်လည်းအရန်ပြုံမိတာဘောနော်အဲကြောင့်ဘာပဲပြောအဲ့လိုမျိုးဖြစ်ရတဲ့အတွက်ဟာတော်ရုံမဖြစ်ပါတော့ဖြစ်တဲ့အတွက်တော်ရုံလဲဝါသနာလဲမကုတ်ဘူးစိတ်ရတော့အမြဲတမ်းဒီလက်ဝိပမာပဲရှိနေမှာအဲအကြောင်းကျွန်တော်30မှာကျွန်တော်မနာခဲ့တော့မှာပေါ့နော်ထိုးမယ်ဆိုပေးတတ်ရှိအောင်မယ်ဆိုကျွန်တော်ဆက်ပြီးထိုးမယ်ထိုးခဲ့တော့မှာကျွန်တော်အမြဲတမ်းဒီလိုပွဲစိတ်တော့မထိုးတော့ပေါ့နော်ဟိုနှစ်လသုံးလတစ်ပွဲအဲ့လိုမျိုးပါပဲထိုးတော့မှာအဲ့လိုမျိုးတွေတေးကြလေးကြည့်ပြီးတော့ပေါ့နော်အဲ့လိုပဲထိုးတော့မှာစိတ်ကူထားပါတယ်